Humerus parameter season ni pelan le cuci barai. Di depan mana, jenaruh time piye, naga ye, time piye naga mana, lukun ye go, cegah ne lubang pelah ang, belu ni sanggup jamai sude, aku seni tua mana pi barai. Di season ni pelan seni le tu pi de, muda ni muda ye soya. ลูกคนยังใส่ยาปีรังรูปวันจีว่ามีไหมอะไรไม่อยากชินหรือเปล่าบีมิงลาบาสเสียวว่ามีไหมคุณแม่โอเคมิงลาบาคุณแม่โอเคที่จะไปมาจะนอนอ่ะหรอนักการตัวกูส่วนหนึ่งจะมาเลยเลชิมาดูไม่เอาอยู่ด้วยแต่กูส่วนนี้อ่ะเราเข้าไปถ้าเป็นแม่นักการกูแล้วมีจีรับบอลเลยสิ่งสิ่งเปลี่ยนใจเลยค่ะ Federal Democracy ด้วยตัวกูเปลี่ยนอีกกันละพอลาวาลีไหม Lukun ini nampak terbiro, belum biasa mulai, lalu yang belum ni malah kena. Okay, jangan lagi ini ya. Di jangan mulai, lukun coba mulai, bila dia kan pide, jangan seosu, jangan pesan yang muda, lagi tipe yang ni ada lo. Nada kama, di lomio si anak yang seni de, lukun ini coba mulai, jangan mulai api de, yang ni ada masih bu, anak aku le biasa ni ada pibai, lo. Di tukuh le usaha bayar lo, not kuh le channel biasa ni ada kalah cepai. Kalau aku lo mungkin kalah prima, channel ini ni di naga ko belum tu down jam le. Tujuh pih, lu kuih kesan ni patut biro. Soya itu awal dia pide ludari ye, nengen nari ye kuih itu liza ame, respect, kago ya ame, protect. Nalap tizi bayar ame sura channel di fulfill sura tawen ni tonya ko belum kau teh pojam le. กูเปลี่ยนนี่จ้าเร่เฟดเร่พี่เราต้องทุเรศในขามาว่าคนนั้นลูกคุยตบหัวที่อะไรไม่รู้มีเรื่องอะไรชวนมาเลยหรือสองมาบ้างเลยไอ้รอจันนารุตายบีโลยังโอ้ลูกยาโอ้มูยาโอ้สเนียยาโอ้ลูกคุยโอ้สเนียจ้าจูโลกันยาที่ตามมาเปียมามียาอีบ้างแต่พี่แม่จันนารุมากาลาดีรอจันนารุยังไม่รู้เส้นทางมาบ้างเนาะสั้นจริงตัวเองกูเปลี่ยนกาลาทรานซิชันเนี่ยกาลาดูจันนารุพิจารณาไหม ชาตินี้กาลาดเรามาอากูเลยสิจูโลนี่เด็กตุรีโก้บลูมิโอเตียมยาตามุจันนารุโพสาวยามเลยจูโลขายอะไรตุรีด้วยเตียมยาตามุบลูลุสาวยามสิอะไรเป็นอันตรายตัวเองกูเปลี่ยนกาลาตะคุจันนารุพิจารณามาอะไรเนี่ยพัตเตอร์ลูเอ็นยูซีซีมาโยจันนารุเอ็นยูจีจาร์มาโยตัวเองกูเปลี่ยนกาลาที่เตียมยาตามุโพสาวมุด้วยลูกงานสิ่งนี้มัวร่าดีตาชามาทราชิบาร์ได้เด็กตัวเองกูเปลี่ยนกาลาตัวกาลาตะคุบาร์ ที่แท้จริงลงไปแล้วอนาคตเฟดเรียบร้อยสู่ทุเรศเนี่ยนิยามอยู่ใจไปสิบองค์เชียงอุบลยาวบารีจันนารุติดมาพิวามเลยได้ไหมจันนารุกูชินี่เลยอุชอยีจันนารุตียาอุบลพิวยีตียาสิมันไหนนี่มาลูกคุยชอบพามูชิลาลุเชนมาพิยามไปลุงยูเทงเต็มเลยสุริยาไปชิลาลุเชนว่าตียามยาเราไปลุงพอสาวยามเลยสุริยาไปกี่ดูดีเย สันดานี่เนี่ยเชี่ยงเนี่ยลูกคุยกับสาวเลยก็ไปรู้ทุ่งดาวยามเลยสุดเลยอุบลนิวรีสนิมนิวรีสร้างจิมุปงสันนี่ดาริโอจันนารุกูสาวานี่เป็นเสนียร์ชิบาร์คเนี่ยแต่จุดเด่นเป็นเสมอไปนี่ปุ๊บยาโอเคตัวเองกูเปลี่ยนกาลาลูกจันนารุเปลี่ยนอันนี้ตัวเองกูเปลี่ยนกาลาอ๋ออันนี้ลงมาอ๋อเลยเชี่ยงอุบลยาปาลาไอ้มาลูกคุยกูอามากันเจอชีเดชี่ยงอุบลเดียบ ไอ้ที่เชี่ยงอุบลเดียกูโอ้ยอมเล่นโลยามละถ้ามันมันดับไปแล้วไอ้ที่หันไปตัวเสร็จลูกบ่อุบลเยียร์ยาเรียสิ่งเยียร์ยาเรียมาผิวเปลี่ยนเปล่าเลยมุลีด้วยมีลานักเกลียวอยากเล่นโลยาละวุ้ยเยี่ยมมีโอ้ยเปล่าบ่ก็ได้อยากเล่นโลยาละสุดยอดมาหัวบ่กูเลยที่เอามือลูกสาวไม่เอาไว้ชิบะเลยพระเจ้าเลยสุดยอดเพื่อนสิบองค์เชี่ยงอุบลมาในงานนั้นเนี่ยคุยกูที่ดีจะจ้ามากากว่าปีทารุ เพื่อนสิบองค์เชียงอุบลีอ่ะที่ดูเยอะคนยี่เดสายจำเป็นสุดใจเจ้าหน้ารู้แคว้นก่อนหน้าอุโมบิโรอุเชียนตาวลูกสาวนาราแล้วก็เตรียมยาตามุโพสาวมูด้วยสนิทเจ้าเพชรชาตาระอะไรตัวอะไรตัวอุปยตนาพิจารณาแล้วก็เจ้าหน้ารู้เพื่อนสิบองค์เชียงอุบลีมาในงานนั้นรู้เปลี่ยนใจเอาในงานนี้จะมาไม่ดูนี่เลยดูมิวยีเนาะไม่ดูนี่เลยแต่ยังน่าสาเร่คนยี่เดียวสนิทเจ้า ลูกมาพอสองครั้งไม่ใช่เป็นเนี่ยที่ในมูรีเพ่งชามูรีการตัดมูรีชีเดียดด้วยจ้าคุณรู้เพี้ยนเลยด้วย
ကျွန်တော်ကမျှော်လင့်လို့မရဘူးတကယ်ကိုဖြစ်အောင်လုပ်ရမယ်တာဝန်ဖြစ်ပါတယ်ဒါကြောင့်မလို့ဖွဲ့စည်းပုံအခြေခံဥပဒေမှာပထမအဦးဆုံးဒါပြည်ထောင်စုကျွန်တော်တို့ Federal ED ဖွဲ့စည်းပုံအခြေခံဥပဒေကနိုင်ငံတွင်းမှာရှိတဲ့သူတွေဘယ်လိုပဲကွဲပြားကွဲပြားသူတို့ရဲ့အခြေခံလူသားရဲ့ဂုဏ်သိက္ခာနဲ့အညီရရှိရမယ့်အခွင့်အရေးတွေကိုကာကွယ်ပေးရမယ်ဆိုရင်မူဝါဒကမလွဲမသွေပါဝင်ရမှာပါအဲ့ဒါမဟုတ်ဘဲနဲ့ကျွန်တော်တို့ဒီဆိုရဒါမှမဟုတ်ရှင်စစ်တပ်အကြမ်းဖက်မှုကိုကာကွယ်ပေးတဲ့ဒါကိုဦးစားပေးတဲ့ဖွဲ့စည်းပုံအခြေခံဥပဒေဖြစ်ရင်ဘလို့မှလူခွင့်ရေးကိုကျွန်တော်တို့ကာကွယ်ပေးနိုင်မှာမဟုတ်ဘူးဒါအပြင်ဖွဲ့စည်းပုံအခြေခံဥပဒေမှာနိုင်ငံသားနိုင်ငံသားတိုင်းကဘလို့အခွင့်အရေးရှိတယ်လူခွင့်မှာရှိတဲ့အများပြည်သူဆိုင်ရာခွင့်ရေး civil rightနိုင်ငံရေးဆိုင်ရာအခွင့်အရေး political right စီးပွားရေးလူမျိုးရေးချင်းမှုဆိုင်ရာအခွင့်အရေးတွေကိုပြည့်ပြည့်ဝဝပေါ်ဆောင်ထားတဲ့အပြင်အုပ်စုလိုက်မှာရှိတတ်တဲ့ယဉ်ကျေးမှုကိုပိုင်ဆုံးဖြတ်ခွင့်ဒါတွေကိုလည်းကျွန်တော်တို့အာမခံပေးတဲ့ဖွဲ့စည်းပုံအခြေခံဥပဒေကအခြေခံမှုတွေမှာပါဖို့ပါပါလိမ့်ဒါတွေပါထားလို့မကောက်ရဒါတွေချိုးဖောက်ရင်ဘယ်လိုလုပ်ဆောင်မလဲရန်နေရာတွေဖြစ်တဲ့နောက်ကျွန်တော်တို့ဒီဖွဲ့စည်းပုံအခြေခံဥပဒေခုံရုံးရဲ့စွမ်းရည်ကဘယ်လောက်ထိရှိမလဲဒါတွေကိုတိုင်ကြားပြီးပေါ်ဆောင်နိုင်မဲ့လူခွင့်ကော်မရှင်လိုအသွင်ကူးပြောင်းရေးကာလကော်မရှင်လိုအမျိုးသမီးဆိုင်ရာကော်မရှင်တွေဒါတွေကိုဘယ်လောက်ထိလုပ်ပိုင်ခွင့်ပေးပြီးတော့ဘယ်လောက်ထိကာကွယ်ပေးထားလဲသူတို့ဘာတွေကိုလဲကျွန်တော်တိစောက်မှာဖြစ်ပါတယ်ဒီချိန်ထဲမှာဒီဖွဲ့စည်းပုံမှာပါမျှအခွင့်ခန်းနိုင်ကပေးမှမှာဖော်ပြထားတဲ့ကျွန်တော်တို့နိုင်ဟိုမူလအခြေခံအခွင့်အရေးတွေကိုလုံးဝမထိခိုက်ဖ ೇನೆ သဟဇာတရှိရှိနဲ့ကာကွယ်စောင့်ရှောက်ပေးတဲ့ပုံစံဖြစ်တဲ့အရာဖြစ်ဖို့အရေးကြီးပါတယ်အဲ့တော့ဖွဲ့စည်းပုံအခြေခံဥပဒေကအဓိကပေါ့ဒါပေမဲ့ပြည်တွင်းမှာကျွန်တော်တိုင်းပြည်မှာရှိနေတဲ့တချို့ဥပဒေတွေအခုချိန်ထိမတရားတဲ့ဥပဒေတွေခွဲခြားတဲ့ဥပဒေတွေရှိနေတော့မယ်အဲ့တော့ဖွဲ့စည်းပုံအခြေခံဥပဒေဘယ်လောက်ကောင်းကောင်းပြည်တွင်းမှာရှိတဲ့ဥပဒေတွေကအားနည်းချက်တွေရှိနေတဲ့လူခွင့်ရေးကိုစိုးဝါးစွာချိုးဖောက်ဖို့အတွက်လမ်းခင်းပေးတာဖြစ်ဒါတွေကိုပြင်ရတာတွေဆက်ရတာတွေလူအရင်အစ်စ်ပြန်ပြီးတော့ဥပဒေရေးရာရပြန်လည်ပြီးတော့အမှန်ပြရတယ်ဒါတွေကမဖြစ်မနေလုံဆောင်တဲ့အပိုင်းတွေပဲဖြစ်လာပါတယ်။ဟုတ်ကဲ့ဝန်ကြီးပြောသားတဲ့တဲမှာဒီလူခွင့်ရေးကော်မရှင်တို့ဟိုအတွင်ကူပြောင်းရေးဆိုင်ရာတရားမျှတမှုကော်မရှင် Transitional Justice ကော်မရှင်တို့ဆိုတဲ့ပါတာပေါ့နော်။အဲတခြားသော Authoritarian Regime ဆရာနေပြီးတော့ Democracy ကိုကူပြောင်းတဲ့အမှားဒါမျိုးရန်နေရာတွေတီထောင်တာလည်းတွေးရပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့အဲ့ဒီရန်နေရာတွေရဲ့လုံဆောင်ပုံနဲ့ပတ်သက်ပြီးတော့ဒီပို့ပြီးတော့အကျယ်ချဲ့ပြောလို့ရမလားခင်ဗျနိုင်ငံတစ်ခုမှာပြည်သူတွေရဲ့အခွင့်အရေးကိုစိုးရကဘယ်လောက်ထိလေးစားကာကွယ်စောင့်ရှောက်ပေးလဲမြင့်တင်ပေးလဲဆိုတာစောင့်ကြည့်တဲ့လူခွင့်ရေးကော်မရှင်ဆိုတာမဖြစ်မနေလိုအပ်ပါတယ်သူကအစိုးရကအတိအမှတ်ပြုထားပေမဲ့စိုးရနဲ့ကျွန်တော်တို့တီးခြားလွတ်လပ်ပြီးတော့အစိုးရကိုစောင့်ချက်ပိုင်ခွင့်နောက်တစ်ခါချိုးဖောက်မှုရှိလို့ရှိရင်ဒါကိုလက်ခံပြီးတော့တရားဥပဒေမျှတအောင်ဆောင်ရွက်ခွင့်နောက်တစ်ခါအစိုးရကပြဋ္ဌာန်းတဲ့ဥပဒေတွေလှုပ်ဆောင်ချက်တွေကလူခွင့်နဲ့မကိုက်ညီဘူးဆိုရင်ဘယ်လိုမျိုးလှုပ်ဆောင်သင့်လဲအစိုးရတည့်ရနဲ့လူခွင့်ကိုလေးစားကာကွယ်ဖို့အတွက်ဘာတွေလှုပ်ဆောင်သင့်လဲဆိုတာကြံဉဏ်ပေးတဲ့တီးခြားလွတ်လပ်သောလူခွင့်ဆိုင်ရာနိုင်ငံတော်အစီရင်ညာဖြစ်ပါတယ်အဲ့ဒီအခမ်းအနားအရေးကြီးတယ်ဗျာအခုကျွန်တော်တို့တိုင်းပြည်မှာမရှိခဲ့ဘူးဆိုတာရှိပါတယ်။ဒါပေမဲ့အခုချိန်ထိရှိထားတဲ့မြန်မာနိုင်ငံအမျိုးသားလူခွင့်ကော်မရှင်ဆိုလို့ရှိရင်ဒီလောက်ထိလူခွင့်ချိုးဖောက်တာဘာသာမှမပြောဘူး။ဘာမှမပြောဘူး။အစိုးရဆိုတဲ့ဟာကိုကျွန်တော်တို့ပြည်သူအစိုးရကိုလက်မခံမင်းနဲ့ဒီစစ်တပ်ကိုကျွန်တော်တို့ဂျင်းကုံနှုတ်ပိတ်နေခြင်းကဒါတာဝန်ထမ်းဆောင်ခြင်းမဟုတ်ပါဘူး။လောက်ရမယ်တာဝန်လည်းမဟုတ်ဘူး။ဒါကြောင့်မလို့အဲ့ဒီနေရာတွေမှာတကယ့်ကိုလွတ်လပ်ပြီးထည့်ရထည့်မြက်ပြီးတော့အင်အားကောင်းပြီးတော့လုတ်ပိုင်권ရှိတဲ့လူခွေကော်မရှင်ဆိုတာကျွန်တော်တို့မဖြစ်မနေလိုအပ်ပါအဲ့တော့တချို့တွေကပြောကြတာပေါ့အခုဆိုလို့ရှိရင်ကျွန်တော်တို့ဒီလူခွေဆိုင်ရာဝင်ကြီးဌာနရှိတယ်လူခွေကော်မရှင်လိုလားဆိုတော့လိုအပ်တယ်ဗျာပေါ့တော့လူခွေကော်မရှင်ငါတီးခြားလွတ်လပ်တာဖြစ်တယ်လူခွေရေးကိုအစိုးရကလွဲမလဲထောက်ပြတာအစိုးရဘက်ကကျွန်တော်တို့အားနေတာရှိရင်ဒါကိုဝေဖန်တာရှိတယ်ကျွန်တော်တို့ကလူခွေဝင်ကြီးဌာနဆိုတာကတော့ဆိုရရဲ့ရန်နီယာမှာပါနေတဲ့အရာဖြစ်တဲ့အတွက်ကျွန်တော်တို့ဘလောက်ထိလူခွင့်ရရက်တည်ရပြောပြောအစိုးရပေါ်မှာကျွန်တော်တို့မူဝါဒအရာကျွန်တော်တို့ကတစ္ဆာခံနေရတဲ့ဟာမျိုးရှိတယ်။အဲ့ဒါမျိုးမရှိဘဲနဲ့တီးခြားလွတ်လပ်တဲ့လူခွင့်ရေးပေါ်မှာအခြေခံလွတ်လပ်ပြီးတော့တကယ့်ကိုဆိုရကျွန်တော်တို့
ဟိုဝေဖန်ထောက်ပြပြီးအကြံပြုပြီးတော့တကယ်ကိုထိရောက်မှုရှိတဲ့လူခွေကော်မရှင်တာဝန်ကအရေးကြီးပါလူကိုလိုအပ်ပါโอเค now transitional justice လို့ပြောလို့ရှိရင်အတိတ်ကာလကဒီဒေါ်လာရေးကာလကเนาะအာစစ်အုပ်ချုပ်ရေးကာလကကျူးလွန်ခဲ့တဲ့လူခွင့်ရေးချိုးဖောက်ထားတဲ့သူတွေဆေးရဆွေးမှုကျူးလွန်ထားတဲ့သူတွေကိုတရားစီရင်ရတယ်ပါလာပြောဆရာအဲ့ဒီမှာမေးခွန်းတစ်ခုကသူတို့တရားစင်ပြီးတဲ့အခါမှာသူတို့ပိုင်ဆိုင်မှုတွေကိုတိမ့်အဲတိမ့်ကြရတာမျိုးတွေဆုံးဖြတ်တာမျိုးတွေရှိလာနိုင်တယ်အဲ့တော့အဲ့ဒီလူတွေရဲ့ပိုင်ဆိုင်မှုတွေကိုတိုင်းပြည်ပြန်လဲထူထောင်ရေးတွေမှာသုံးသိမ့်လားမသုံးသိမ့်လားဆိုတဲ့မေးခွန်းပါခင်ဗျာဆရာရဲ့အမြင်ဘယ်လိုရှိပါလဲဒီနေရာမှာကျွန်တော်တို့ကဟိုကုန်လုံးကိုသိမ်းကျုံပြီးတော့လှုပ်ဆောင်မယ်ဆိုတဲ့ဟာမျိုးထက်စာလို့ရှိရင်ဘသူတွေကဘလောက်အထိဒီလိုမျိုးလူခွေချိုးဖောက်မှုတွေရာဇဝတ်မှုတွေကျူးလွန်နေတဲ့နေရာမှာဘလောက်အထိပါဝင်ကလေးဆိုတဲ့အချက်တော့ကျွန်တော်တို့စဉ်းစားရပါလိမ့်မယ်။ဘာကြောင့်လဲဆိုတော့စစ်ပတ်တက်တက်လုံးမှာဗာဒမြလူအားလုံးကိုကျွန်တော်ရည်ရွယ်လို့မရဘူး။အခုဖြစ်နေတဲ့လူခွေချိုးဖောက်မှုအထူးဖြင့်နိုင်ငံတကာကသတ်မှတ်ထားတဲ့နိုင်ငံတကာရာဇဝတ်မှုတွေဖြစ်တဲ့လူမျိုးသုံးသပ်ဖြတ်မှုတွေစစ်ပွဲဆိုင်ရာရာဇဝတ်မှုတွေလူသားမျိုးနွယ်ကိုချိုးဖောက်တဲ့ရာဇဝတ်မှုတွေကိုပါဝင်တဲ့သူတွေမှာအမိန့်ပေးတဲ့သူဒါကိုတိတိကျကျနဲ့အရေးမယူတဲ့လူဒါကိုဖြစ်ဖို့အတွက်ကျွန်တော်တို့တမင်တသက်ကိုဖန်တီးလှုပ်ဆောင်တဲ့သူတွေသူတို့တွေကတော့အတိက prime perpetrator ပေါ့နော်ကျွန်တော်တို့တကယ်အတိကကျူးလွန်နေသူတွေဖြစ်တယ်သူတို့ကခုနပြောတဲ့တရားဥပဒေအရအရေးယူဆောင်ရွက်မှုအပိုင်းကျွန်တော်တို့ legal action ဒါကဥပဒေပြည်တွင်းဥပဒေအရနိုင်ငံကဥပဒေအရလှုပ်ဆောင်အောင်တစ်ချိန်ထဲမှာခုနကသူတို့တွေရဲ့လှုပ်ဆောင်မှုတွေမှာဟာဟိုသူတို့ရဲ့လုပ်ပိုင်ခွင့်အသုံးချပြီးတော့မတရားယူထားတဲ့အရာတွေရှိမယ်ဖန်တီးထားတဲ့စီးပွားရေးလုပ်ငန်းတွေဖြစ်မယ်ဒါကကျွန်တော်တို့ပြည်သူတွေရဲ့သွေးတွေအက်တွေเนาะအရှက်တွေနဲ့ရင်းနှီးပြီးတော့ရထားတာဖြစ်တယ်အဲ့လိုမျိုးကိစ္စဆိုပြီးကျွန်တော်ဥပဒေအရပဲဖြစ်ဖြစ်เนาะပြည်သူလူထုရဲ့ဆန္ဒအရဖြစ်ဖြစ်ဒါကိုဘယ်လိုကင်တွယ်ဖြေရှင်းမလဲဆိုတဲ့အရာကိုစီမံဆောင်ရွက်လျက်ရှိပါတယ်အဲ့တော့အသွင်ကူပြောရေးကာလမှာတရားဥပဒေအရအပြင်ဒီလိုမျိုးကျူးလွန်တဲ့သူတွေပေါ်မှာဘယ်လိုမျိုးထပ်ပြီးတော့တရားဥပဒေအတိုင်းမဟုတ်ဘဲနဲ့တခြားသောပြည်သူလူထုရဲ့သဘောတဘာစန္ဒနဲ့ဘယ်လိုရေးယူမလဲဆိုတဲ့လုပ်ငန်းစဉ်တွေလည်းရှိပါတယ်။အဲ့တော့ကျွန်တော်ရဲ့ယူဆတော့သူတို့ရဲ့တကယ်ကိုအဓိကပါဝင်တဲ့ရာဇဝတ်ကောင်တွေရဲ့ပိုင်ဆိုင်မှုတွေကပြည်သူတွေအတွက်ပြန်ပြီးဖြစ်ရမယ်။တိုင်းပြည်အကျိုးအတွက်ပြန်လဲအသုံးချရမယ်။တကယ်ကိုကောင်းမွန်တဲ့လုပ်ငန်းတွေမှာပြန်လဲလုပ်ဆောင်ပါမယ်။ဒါပေမဲ့အဲ့လိုမျိုးကိစ္စကစစ်တပ်မှာပါဝင်တဲ့လူအားလုံးတော့ကျွန်တော်တို့သွားပြီးတော့လုပ်လို့မရဘူး။တချို့ကပါဝင်မှုမရှိတဲ့သူတွေရှိနိုင်တယ်။နောက်တစ်ခါသူတို့ကိုယ်တိုင်ကဒါဝင်ခံပြီးတော့အမိန့်အရဆိုတဲ့တက်တေထွက်ဆိုချက်တွေရှိတယ်။အခြားနိုင်ငံတွေမှာလည်းဒါမျိုးလုပ်ဆောင်ပါတယ်။အားလုံးကိုအပြစ်ပေးရတာမဟုတ်ဘဲနဲ့ကြားနာမှုတွေဝင်ခံမှုတွေဒါနဲ့ပတ်သက်ပြီးပြန်လဲတင့်မြတ်ရေးလုပ်ငန်းစဉ်တွေပေါ်ဆောင်ပြီးတော့ဒါကိုကျွန်တော်တို့လုပ်ဆောင်တဲ့အစဉ်အလာရှိပါတယ်။အဲ့တော့အားလုံးကိုတိမ့်ကျုံပြီးတော့လုပ်ဆောင်မှုတို့ကတော့မဖြစ်နိုင်ပါဘူးဗျာ။โอเคချိန်ပေးဖြစ်ကြပါတယ်အမျိုးသားညီညွတ်အမျိုးသားညီညွတ်ရေးအစိုးရလူ့ခွင့်ဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကိုမြစီမကျေးဇူးတင်ပါတယ်မြစီမရဲ့ Human Rights Barometer အစီအစဉ်ကိုမြစီမရုံးမြင့်တန်ကြားကနေထုတ်လွှင့်ပြသနေပါတယ်မြန်မာပြည်သူပေါင်းလူသားရဲ့မွေးရပါအခွင့်အရေးဖြစ်တဲ့အခြေခံလူ့ခွင့်ရေးတွေပြန်လည်ရရှိပြီးတော့ဆင်းရဲတွေကလည်းအများဆုံးလွတ်မြောက်ပါစေကြောင်းဆုမွန်အောင်တောင်းပါတယ်ကျွန်တော်ကတော့စိတ်ဝင်ပါ